မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးစွာဖျားသခင်ရဲ့ခြေတော်ကိုချီးမွမ်းပါれမယုံကြည်သူများတောင့်တသောတည်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ပြာဒိတ်ကျမ်းအခန်းကြီး9ငယ်6ကိုဆင်ခြင်တော်ချင်ပါれသူနေ့ရက်ကာလ၌လူတို့သည်တည်ခြင်းကိုရှာကြလိမ့်မည်။ရှာတော်လည်းမတွေ့ရကြ။အလွန်တည်ခြင်းတော်လည်းတည်မင်းသည်သူတို့ထံမှပြေးသွားလိမ့်မည်။တမန်တော်ယောဟန်မြင်ရတဲ့သခင်ယေရှုခရစ်တော်ပြည့်တဲ့ယူပါယုံထဲမှာစာဒမနက်ကအနှက်ဆုံးသောတွင်းရဲ့တော့ကိုဖွင့်တဲ့အခါကြီးစွာသောမိဘရဲ့အခိုးတွေထွက်လာပါတယ်။အဲ့ဒီမိခိုးတွေတဲကနေပြောမှကျိုင်းကောင်တွေမြေကြီးတဲကိုထွက်လာပြောမှမြေကင်းမီကောက်ကြိုက်တဲ့ဝေဒနာလိုမျိုးမယုံကြည်တဲ့သူတွေဝေဒနာကိုအလွန်ပြင်းပြင်းထန်ထန်နာကျင်မှုကိုခံစားကြရတယ်လို့ဆိုထားတာကိုဗျာဒိတ်ကျမ်းအခန်းကြီးကိုအငယ်1ကနေ9မှာတွေ့ရပါတယ်။နာကျင်တဲ့ဝေဒနာကိုပြင်းပြင်းထန်ထန်ခံစားကြရတဲ့အတွက်သိကျင်တဲ့စိတ်တွေဖြစ်ပေါ်ခံစားနေကြရတယ်။ဝေဒနာကပြင်းထန်လွန်အားကြီးတဲ့အတွက်သိရရင်တက်တာမယ်လို့ထင်ကြတာဖြစ်ပါတယ်။ကြောက်စရာကောင်းလွန်တဲ့ဝေဒနာကြောင့်လူတယောက်တည်ခြင်းနေတဲ့ဆိုတာကိုလည်းနားလည်ရမခက်ပါဘူးဒီကျမ်းပိုင်မှာဖော်ပြထားတဲ့ကျိုင်းကောင်ရဲ့ဒဏ်ကြောင့်ဝေဒနာခံစားရတဲ့မယုံကြည်တဲ့သူတွေဟာတည်ခြင်းကြပေမဲ့ဘုရားသခင်ကတည်ခွင့်ကိုမပေးဘဲနဲ့ဝေဒနာကိုခံစားနေစေတာဖြစ်ပါတယ်ယောဘအခန်းကြီး7အငယ်30မှာဆိုထားတာကအသက်ရှင်တဲ့တတ္တဝါအပေါင်းတို့ရဲ့ဇီဝအသက်နဲ့လူတတ္တဝါခတ်သိမ်းတို့ရဲ့ထွက်သက်ဝင်သက်ဟာဘုရားသခင်ရဲ့လက်တော်ထဲမှာရှိနေပါတယ်ဘုရားသခင်အခွင့်အားပြန်သာတည်ခြင်းရှင်ခြင်းအခွင့်ရှိပါတယ်အခုမယုံကြည်တဲ့သူတွေခံစားရတဲ့ဝေဒနာကြောင့်တည်ခြင်းပေမဲ့လည်းတည်လို့မရခြင်းဟာဘာကြောင့်လဲဆိုတာကိုကျွန်တော်တို့တည်တည်ချာချာနားမလည်နိုင်ပေမဲ့ဘုရားသခင်ကသူတို့ကိုနောင်တရပြမဘုရားသခင်စီကိုပြောင်းလဲလာဖို့အလိုရှိကြောင်းပြောင်းလဲဖို့အချိန်ကာလပေးထားကြောင်းကိုတော့နားလည်နိုင်ပါတယ်အဲ့ဒီအချိန်မှာတက်ဖြတ်မှုတွေဒါမှမဟုတ်အကအကွယ်တစ်ခုခုနဲ့တည်ခြင်းကိုဘုရားသခင်ကထိန်းထားတာဖြစ်နိုင်ပါတယ်မယုံကြည်တဲ့သူတိုင်းရှောင်လွဲလို့မရနိုင်တဲ့ဒုက္ခဝေဒနာညှဉ်းပန်းနှိပ်စက်မှုကာလဟာငရဲသဘောတရားနဲ့လည်းရှင်တွဲနေပါတယ်။မယုံကြည်တဲ့သူတွေကိုယ်ခန္ဓာသိခြင်းအပြင်ထောင်ရချုပ်ငိမ့်ခြင်းအထဲကိုရောက်သွားကြမှာမဟုတ်ဘဲနဲ့ဘုရားသခင်စီကိုသခင်ယေရှုခရစ်တော်အပြင်ပြန်မရောက်နိုင်ဘူးဆိုရင်ထောင်ရသိခြင်းဆိုတဲ့ထောင်ရငရဲတဲ့ကိုပဲသွားကြရမှာဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ကသူတို့ကိုတီးခန်းပြီးမှနောင်တရဖို့အချိန်ပေးနေခြင်းဖြစ်ပါတယ်။လူကာအခန်းကြီး16ငယ်19ကနေ31မှာတည်လွန်သွားကြတဲ့မယုံကြည်တဲ့သူတထေးနဲ့ဘုရားသခင်ကိုယုံကြည်တဲ့ဆင်းရဲသားလာဇရုအကြောင်းကိုသခင်ယေရှုခရစ်တော်ကဥပမာပေးပြီးတော့ပြောပြခဲ့ပါတယ်။တထေးကမရဏမှာဝေဒနာကိုပြင်းထန်စွာခံစားနေရတယ်။ဆင်းရဲသားလာဇရုကအာဗြဟံရင်ခွင်မှာတက်တာရတဲ့အခွင့်ကိုရနေတယ်။တထေးကမီးလျံထဲမှာပြင်းစွာသောဝေဒနာကိုခံစားရတယ်။တထေးကလာဇရုလက်ဖျားကိုရေထဲမှာနှိပ်ပြီးတော့သူရှာကိုအေးစေဖို့စေလုပ်ပေးဖို့ဟစ်ကြော်တယ်လို့ဆိုထားပါလေ။အာဗြဟံကလည်းပဲသူတို့နေရာနဲ့မရဏနိုင်ငံကိုကူးချင်တိုင်းကူးလို့မရတဲ့အကြောင်းပြောဆိုခဲ့ပါလေ။ဗျာဒိတ်အခန်းကြီး20အငယ်ခွန်အနေ15မှာကြည့်မယ်ဆိုရင်စာဒမနဲ့အပေါင်းအပါတွေတာယေမိစ္ဆာပရောဖက်တွေကိုချလိုက်တဲ့ထာဝရငရဲမိအိုင်တွေကိုမရဏနဲ့မရဏနိုင်ငံကိုလည်းချပစ်လိုက်တယ်ဆိုတော့တွေ့ရပါလေ။ထာဝရငရဲမိအိမ်ထဲမှာတော့ဝေဒနာဟာဘယ်တော့မှပျောက်သွားမှာမဟုတ်တော့ဘဲနဲ့ထာဝရခံစားနေရမယ့်နေရာဖြစ်ပါလေ။ဆိုတော့ဒီနှုတ်ကပတော်ဖော်ပြခြင်းဟာလောကမှာခံစားရတဲ့ဝေဒနာအမျိုးမျိုးကနေပရောဖက်အာဖြင့်သက်သာဖို့နောင်တရဖို့ပရောဖက်ပြီးနေတဲ့အချိန်မှာသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံခြင်းမရှိသေးတဲ့သူတွေယုံကြည်လက်ခံကြဖို့ဖော်ပြနေတဲ့အကြောင်းအချက်ပဲဖြစ်ပါလေ။ကျွန်တော်တို့ယုံကြည်တဲ့သူတွေအတွက်အသက်ရှင်ခြင်းနဲ့သေခြင်းကိုအစိုးရတဲ့သခင်ယေရှုခရစ်တော်အားဖြင့်ထာဝရအသက်ကိုခံစားနေရပြီဖြစ်တဲ့အတွက်ကျေးဇူးတော်အပေါင်းကိုရည်တွက်ချီးမွမ်းနေခြင်းနဲ့အတူကျမ်းနာဆင်ခြင်ခဲ့သူအားလုံးပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မြတ်တာပြည့်လို့ဆိုအပ်ပါသည်